လမ်းခွဲပြီးပြီလေမင်းနဲ့ငါနဲ့အဆုံးရထမ်းရှိဖို့ဆုံးသာပြီးပြီလေနဲ့ထားရပြီပဲအမေပြန်လိုက်ပါမယ်နေဟာမာယာတွေနဲ့ငါရဲ့ဘယ်ရောက်ဆုံးလို့နေဟာမာယာတွေနဲ့ငါရဲ့ဘယ်ရောက်ဆုံးလို့မနာနဲ့တိတ်ခါအကုန်ပြစီနှလုံးသားမရှိဆူလာပြိုးပြီးငါ့ကိုခါလို့သွားတယ်ဘာလို့များလဲသိချစ်လုံးလုံးငါဘက်ကဖုံးအပ်ခဲ့တာတွေအကုန်လုံးညာလို့သွားတယ်သူစိတ်ကြိုက်ပဲငါကြိုးစားခဲ့ဒီလူလူတယောက်ကိုထားလို့သွားတယ်သူ့ရဲ့အထာကိုနားမလဲမိုးလေးနဲ့သူ့စီကပို့လိုက်မဲ့စာတွေညှော်ပြီးဒုံးမဲမကင်မသိရနဲ့ဖုံးဆက်ပြီးငါလေးခေါ်ကြည့်အောင်မဲပတ်သက်စရာမပြိုတော့တဲ့ပုံစံမျိုးစကားတွေပြောပြီးချုပ်ချယ်သူနဲ့ငါနဲ့ရင်နှုန်းကတွဲခဲ့တာအကုန်လုံးအမှားတွေတော်ပြီးမုန်းတယ်လုံးဝညှီမရပဲအကြောင်းမဲ့ငါရင်နှုန်းကသူ့ပေါ်ဂူးဆိုင်နဲ့နာခံပြီးကောင်းခဲ့သမယဒုညောက်တွေရေးမပါတဲ့အရာတွေပြီးပြီးကောင်းနေထားလမ်းခွဲတာသူ့အတွက်ဘာမှပြောင်းလဲငါပေါ်ပြောင်းနေကြ okay ဒီလိုနှိပ်စက်ရတာဝါပီလာငါကြိုးစားပြီးရှာထားတဲ့ခန္ဓာကိုယ်တစ်ချမ်းကထားပြီးသွားစားပြီးနားမလဲအမှုရများနဲ့ဖြူဘွားဝရရေစက်ချပြီးမျှဝေတာရုခုံမကြိုက်တဲ့ကောင်နဲ့သွားတွေ့ရအာဟလိုကောင်နဲ့ပြက်လို့ဘာမှမနေဘူးဆိုတော့လည်းတီးပါတယ်ဒါပေမဲ့ပြောစရာနည်းနည်းတော့ကြံသေးတယ်ချင်းကငါ့ကိုရမ်းချစ်ပါတယ်ဆိုတော့လိန်တာဒုနီယောဘယ်တော့မှမခွဲတော့ပါဆိုတော့ညားတာငါမရှိလို့လေအဲ့ဘွားကြီးကလုံးဝတရရမယ်ဆိုနောက်တစ်ခါပြန်မလာနဲ့အပီးပိုင်ထွက်သွားပါမတွေ့ယူဝမ်းမနေတဲ့စုံပြခံလိုက်ရတဲ့ငါအသေးကလွမ်းရဲတယ်နောက်ခွေးမိတဲ့တော့စာမီနာမလေးအမှုရများနဲ့ဒူဝါဝါရဲ့ရေသက်ချပြီးပြဝေတာလို့ခေါ်မယ်ကြိုက်တဲ့ကောင်နဲ့သွားတွေ့